အဲ့တော့မိစ္ဆာဝိမု ക്തി တဲ့ခုနလိုလှုပ်ပြင်းလေးလို့မရှိလို့ရှိရင်ခဏပန်းချမ်းသာသည်တကယ်ချမ်းသာစိတ်ဆိုပြီးတော့တရားထိုင်တာလှုပ်ပြင်းရမယ်ဆိုပြီးတော့အဲ့လိုအမိန်ပေးလို့လှုပ်ပြင်းတဲ့ချမ်းသာလေးဆိုမက်မောနေအဲ့ချမ်းသာသည်အဲ့ဒါမိစ္ဆာဝိမု ക്തി အဲ့လိုလှုပ်ပြင်းတာသည်အတိလေးနဲ့ပြင်မှာဆိုပြီးကြွရတာအဲ့ဒါမိစ္ဆာညာနာခေါ်တယ်မှားသောညာဟုတ်ပြီလားမှန်ရဲ့လားဘာဖြစ်လဲလောဘဒေါသမောဟအလျောက်ပြုလုပ်တဲ့အလုတ်ကိုဒါဝဝိပဿနာကျင့်စဉ်မှာဆိုပြီးတော့အဲ့လိုပြောတဲ့ညာသည်မိစ္ဆာညာနာတဲ့ခင်ဗျားတို့ကြားဘူးလားအဲ့ဒါကြားဘူးဖះဟောတာရှိတယ်အဲ့တော့ဒီဒုက္ခဝေဒနာနဲ့ပတ်သက်ပြီးတော့တော်တော်များများဟာအငြင်းပွားကြတယ်ဗောလေအဲ့တော့ဒီဒုက္ခဝေဒနာကြီးနဲ့ကျင့်တာအတ္တကိလမထာနိယောဂကျင့်စဉ်လို့လည်းပြောတယ်တဲ့နော်အဲ့လိုပြောတယ်ကာမသုခလိကနိယောဂတော့သူမပြောဘူးအတ္တကိလမထာနိယောဂကျင့်စဉ်ကြီးတဲ့ကိုယ်ပင်မစိတ်ပင်မခံပြီးကျင့်တဲ့တရားကြီးဘုလို့အဲ့ဒါမတရားဘူးတဲ့ပြောပြပြန်နေအဲ့တော့အတ္တကိလမထာနိယောဂဆိုတာမြတ်စွာဘုရားမပွင့်မီတဲ့ကနော်အိန္ဒိယနိုင်ငံမှာတမထကျင့်စဉ်တွေကကျင့်ပြီးသားပါနော်ဗျမနတွေဟာဇာယင်္ဂါဒီနဲ့အဲ့ဒါနေဝတ္တညာနာတညာယရဏဇန်ထိမြတ်စွာဘုရားမပွင့်မီတဲ့တမထလုပ်ကနေအရန်လုပ်ကြတယ်တမထကျင့်စဉ်တွေကအရန်ခေတ်စားတယ်ဒါဒီချိန်မှာမှတချို့အခုတကရုံးနဲ့ရှိသေးတယ်နိဂန္ဓဘုံတော်ရင်မျိုးတွေရှိသေးတယ်နော်ဝိလိစလစ်နဲ့နေတဲ့ဂျိန်းဘာသာတွေဥရိရှိသေးတယ်လေအဲ့ဒီတည်းကသူကရေငုံမီလုံး390ခသူတို့ကြည့်ရမယ်ဂိမ်းကမြစ်ထဲကိုရေသွားချိုးပြီးရေစိမ်လာလို့ရှိရင်သူ့စာကြီးတွေရေထဲမျောသွားရောတဲ့အဲ့ဒီအကျင့်ကအောင်မဂ္ဂင်7ပါးလေးကိုညင်လားမညင်အဲ့ဒီလိုမှားပြီးတော့ရေထဲမှာစိမ်နေတာတို့မီးလုံးလို့ရှိရင်အပူတွေကင်းတာတို့ရေ390ခအဲ့လိုလောက်တာတို့စူးနေတာတို့ဝိလိစလစ်ကြီးနဲ့နေလို့ရှိရင်တော့ကိရိတာတွေကိုပေတာတို့နော်တချို့ဇုံရပြီးမတ်တကြီးတွေရပြီးတော့ကြောက်ဖြာကြီးတွေပေါ်မှာတခါမတ်တရပြီးဒုက္ခခံပြီးတော့မလုံးမရှက်နေတယ်ဒုက္ခခံနေတယ်ဘာဖြစ်လဲဆိုနောင်အပေလေးပါးကြမဲ့ဒုက္ခကိုပြုခဲ့တဲ့အာဟုသူတွေအခုတည်းကဒုက္ခခံပြီးနေလို့ရှိရင်အဲ့ဒီအာဟုသူတွေမရှိတော့ဘူးတဲ့အဲ့ဒါပါလေအတ္တကိလမထနိယောဂအကျင့်စဉ်လို့ခေါ်တယ်ဘာဖြစ်လို့လဲမှန်ကန်တဲ့မဂ္ဂင်7ပါးမပါဘဲနဲ့ကိလေသာကိုဆေးကြောတယ်လို့ကိလေသာလွတ်မြောက်တယ်လို့အဲ့လိုယူဆတဲ့အတွက်ကြောင့်မမှားနေဘူးလားမှန်ပါဘူးအဲ့ဒါမျိုးမှသာလင်အတ္တကိလမထနိယောဂအကျင့်စဉ်လို့ခေါ်တယ်